အားလုံးပဲမင်္ဂလာပါတရင်နဲ့ဟာသာအစီအစဉ်ကနေကြိုဆိုပါရစေအဲကျွန်တော်တို့ပုံမှန်တင်ဆက်နေကြတရင်နဲ့ဟာသာအစီအစဉ်ရဲ့ AC အစီအစဉ်ကိုကျွန်တော်ညီကူတွေပို့ပြီးစူးစမ်းဖို့အတွက်အများကြီးပြင်ဆင်ပါတယ်နောက်အစီအစဉ်အစ်စ်တွေကျွန်တော်တို့ပြည်သူတွေတရင်ကဟာရီယရှင်စွေတိုက်ကျွေးနိုင်တဲ့အစီအစဉ်တွေပေါ့နော်စူးစမ်းပါတယ်ဒါမှမဟုတ်ကျွန်တော်ပုံမှန်တင်ဆက်နေကြတရင်နဲ့ဟာသာအစီအစဉ်တော်မှာဒီအပိုင်းတွေးမှာကျွန်တော်ကျမ်းမာရေးနည်းနည်းအစင်မပြေဘူးပေါ့နော်လူနည်းနည်းနေမကောင်းတဲ့အခါမှာတင်ဆက်နေရဒါအားမရှိဘူးပေါ့နော်အားမရှိဘူးဖြစ်နေပါတယ်ဒါလေးကိုလည်းတော်လန်ဗီသူတွေအားလုံးခွင့်လွှတ်သီးခံမယ်လို့ယုံကြည်ပါတယ်အဲ့တော့ဒီနေ့တော့ကိုဝေရန်ရဲ့တရင်ကောင်းနေတရင်တင်ဆက်မှုတွေကိုပဲကြည့်ရှုပြီးဘူးလေးလေးစားစားတောင်းပန်ပါတယ်ခင်ဗျာအဲ့တော့အဲကျွန်တော်တို့ကိုတိုက်ကလည်းဒီလူရောစိတ်ကောကျမ်းမာရေးအစီအမပြေတဲ့ခါမှာပြည်သူတွေစီကနေအာယူပါတယ်ပြန်ပြီးတော့ကျွန်တော်တို့ခဏနားပေးရတယ်အာအင်ပြန်ပြေးတာနဲ့ပူကျူးစားရပါတယ်အဲ့တော့ကျွန်တော်အမတန်ကြိုက်နေတတ်တဲ့ဆရာမောင်စိန်ဝင်းပတိကုန်းရဲ့ကြပြားလေးတစ်ခုနဲ့ပဲတည်နေတဲ့ဟာတာကိုနှုတ်ဆက်ပြရစီနောက်မှာတော့ကိုရရဲ့တည်နေကိုယူစားအပ်ပြီးပါခင်ဗျာအသက်ရှင်မှာမနှက်မင်္ဂလာလို့နှုတ်ဆက်ဖို့အမောင်ကြလဲအုံနောက်တည်လေးနေပါစေအဆက်တွင်မရလဲနှလုံးသားတွေလေးနေပါစေပြန်ဆုံမဲ့ရဲ့အာယုံတက်ကိုအသက်တည်ဆွဲဆက်ကြိုဆိုနိုင်ကြပါစေဆိုရဲဆရာမောင်စိန်ဦးရဲ့အကြပြလက်ရကောင်းတပုတ်နေပဲကျွန်တော်တင်းနေတဲ့ဟာသအစီအစဉ်မှာကျွန်တော်ဒီလောက်ပဲပါဝင်ပြရစီခင်ဗျာကျေးဇူးများကြီးတင်ပါတယ်မနှက်ပြန်ကြရင်ကျွန်တော်ကျမ်းမာရေးအစဉ်ပြတာနဲ့တင်းနေတဲ့ဟာသအစီအစဉ်ကိုနောက်ကျွန်တော် AC အစီအစဉ်တွေကိုပုံမှန်ဟာသတွေရေးစရာတွေနဲ့တင်ဆက်ပါမယ်ကျွန်တော်အခုနေမကောင်းတော့ကျွန်တော်တို့ခွန်းနောက်ဆိုတာတို့ပြက်လုံးပြက်ရမှာလို့အားကုကူကူလည်းအားမရအားမပါလို့ပါခင်ဗျာဒါလေးကိုခွန်းလို့နားလည်ပေးပါကျေးဇူးများတင်ပါတယ်ခင်ဗျာကျမတို့မှကြပါစားခင်ဗျာတင်းနေဟာသအစီအစဉ်ကနေပြန်လဲကြိုဆိုလိုက်ပါတယ်2024ခုနှစ်ဩဂတ်လ8ရက်နေ့ရဲ့နောက်ဆုံးရရှိတဲ့တင်းနေကိုတင်ဆက်ပေးပါပါကျွန်တော်ဝေယံပါတော်လိုင်းရေးတပ်ဖွဲ့တွေကိုမကြာခဏစိန်ခေါ်လေးရှိတဲ့ပလောမျိုးကအကြမ်းဖက်စစ်ကောင်စီတပ်စခန်းကို PDF တွေကသိမ်းပိုက်လိုက်ပါပြီ။ရမခကြပြီးတဲ့နောက်တရုတ်အထူးကိုယ်စားလှယ်စစ်ကောင်စီနဲ့လာတွေ့ပါတယ်။ဗော်လကဲမျိုးအနီးကတိုက်ပွဲမှာစစ်သား6ဦးသေဆုံးပြီး81မမစိန်မြောင်းတလက်အပါအဝင်လက်နက်ခဲယမ်းတွေသိမ်းဆည်းရမိတယ်လို့ဆိုပါတယ်ခင်ဗျာ။မခုတ်ကူမျိုးလေစိမ့်နဲ့စကိုင်းမျိုးနဲ့ညောင်မင်းဝင်းရဲစခန်းကိုဒရုန်းနဲ့ဘုံကျဲတိုက်ခိုက်လိုက်တယ်လို့သိရပါတယ်။အခောက်ရွှေတကြက်သားကိုငွေကျပ်3,900နဲ့5,000အထိစံချိန်တင်ဈေးမြင့်တက်နေပါတယ်ခင်ဗျာဒီသတင်းတွေနဲ့အတူဒီကနေ့ရဲ့နောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးမှာပါပထမဆုံးသတင်းတစ်ပုဒ်အနေနဲ့သတင်းနာရီတိုင်းပလောမြို့နယ်မီးလောင်ချောင်းရွာမှာရှိတဲ့ဒေါ်လိုင်းရင်တပ်ဖွဲ့တွေကိုမကြာခဏစိန်ခေါ်နေတဲ့အကြမ်းဖက်စစ်တပ်စခန်းကိုတိုက်ခိုက်သိမ်းပိုက်လိုက်ပြီးမီးရှို့ရှင်းလင်းလိုက်တယ်လို့သိရပါတယ်ဩဂတ်လ8ရက်နေ့ဒီကနေ့မနက်6နာရီလောက်မှာပလောမြို့နယ်မီးလောင်ချောင်းကျေးရွာမှာရှိတဲ့အကြမ်းဖက်စစ်တပ်နဲ့ပြူစောထီးတွေတပ်ဆွဲထားတဲ့နေရာကိုတော်လိုင်းရဲတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တာပါတိုက်ပွဲဖြစ်ပွားချိန်2နာရီလောက်ကြာမြင့်ခဲ့ပြီးအကြမ်းဖက်စစ်ကောင်စီတပ်သား2ဦးသေဆုံးကအကြမ်းဖက်စစ်သားတွေစခန်းကနေစွန့်ခွာထွက်ပြေးသွားကြတယ်လို့ဆိုပါတယ်အကြမ်းဖက်စစ်ကောင်စီတပ်သားတွေစခန်းစွန့်ခွာထွက်ပြေးပြီးတဲ့နောက်မှာတော့တော်လိုင်းရဲပူပေါင်းတပ်ဖွဲ့တွေကမီးလောင်ချောင်းကျေးရွာအတွင်းမှာရှိတဲ့စစ်တပ်ခံစစ်နေရာတွေနဲ့စာသင်ကျောင်းအတွင်းမှာတိစောက်ထားတဲ့ဘန်ကာတွေကိုမီးရှို့ရှင်းလင်းခဲ့ပြီးတိုက်ပွဲတွေမှာပိတ်မိတဲ့ပြည်သူတွေကိုလည်းဘေးလွတ်ရာရွှေ့ပြောင်းပေးခဲ့တယ်လို့သိရပါပါခင်ဗျာဒီတိုက်ခိုက်မှုကိုတော့ပြည်သူ့ကာကွယ်ရေးတပ်မတော်ဘလောဘေးခရိုင်အမှတ်1တပ်ရင်းကရင်မျိုးသားကာကွယ်ရေးတပ် KNDO တပ်ရင်းခွန်ဘလောမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖနဲ့ဒေါ်လိုင်းရင်မဟာမိတ်တပ်ဖွဲ့တို့ကပူးပေါင်းပြီးတော့လုဆောင်ခဲ့တာပါခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရှမ်းပြည်နယ်လာရှိုးအခြေစိုက်အရှိမြောက်တိုင်းစစ်ဌာနချုပ်ရမခကြာသွားပြီးတဲ့နောက်တရုတ်အထူးကိုယ်စားလှယ်မစ္စတာတင့်ရှီကျွန်းဟာနေပြည်တော်ကိုရောက်ရှိနေကြောင်းသိရပါတယ်ခင်ဗျာတရုတ်နိုင်ငံကူမင်းမြို့မှာစစ်ကောင်စီနဲ့ညီနောင်မဟာမိတ်သုံးဘွယ်တို့ရဲ့ဟိုင်ကင်ဆွေးနွေးပွဲကိုဩဂတ်လ1ရက်မှာပြန်လည်ဆွေးနွေးဖို့ပြင်ဆင်ထားပေမဲ့ဆွေးနွေးပွဲမစနိုင်သေးခြင်းတရုတ်အထူးကိုယ်စားလှယ်ကနေပြည်တော်ကိုရောက်ရှိလာပြီးစစ်ကောင်ဆောင်တွေနဲ့တွေ့ဆုံတာဖြစ်ကြောင်းသိရပါတယ်ဖိအားပေးဖို့လာတာပဲဖြစ်မယ်တရုတ်ကသူတို့လှုပ်စေချင်တာလှုပ်ဖို့ထပ်ပြီးတော့လာပြောတာပဲဖြစ်မယ်လို့နေပြည်တော်မှာရှိတဲ့ ARD သတင်းမြစ်တူကပြောဆိုထားပါတယ်တရုတ်ဆိုးရအနေနဲ့မြန်မာပြည်အရေးနဲ့ပတ်သက်ပြီးစစ်ကောင်းဆောင်ဘုံကြုံမကြီးမင်းအောင်လှိုင်ကိုဒေါ်ဆန်းစုကြည်အပါအဝင်တိုင်းဒေသခေါင်းဆောင်တွေနဲ့တွေ့ဆုံဆွေးနွေးဖို့ဒီတွေ့ဆုံဆွေးနွေးမှုကနေရတဲ့သဘောတူညီချက်ကိုအခြေခံပြီး
ရွေးကောက်ပွဲကျင်းပဖို့အရင်ဆုံးကတည်းကပြောဆိုထားတာဖြစ်ကြောင်း AR သတင်းရင်းမြစ်တူကပြောပါတယ်ခင်ဗျာ။ဒီဟုတ်သူကိုယ်စားလှယ်ရဲ့ပြောဆိုမှုအပေါ်စစ်ကောင်းဆောင်ကဒေါ်စန်းစစ်ကြီးဟာအချင်းခံနေရသူဖြစ်တဲ့အတွက်တွေ့ခွင့်မရနိုင်ရောအလားတူဒိုင်းသာလန်နဲ့ကိုင်းတပ်ဖွဲ့တွေကိုလည်းတနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA ဘောင်းအောက်မှာပဲတွေ့ဆုံဆွေးနွေးမယ်လို့ပြန်လည်ပြောကြားခဲ့တယ်လို့လည်းသိရပါတယ်ခင်ဗျာ။ဂရင်းနီဒေတာဘက်ကသတင်းနဲ့ဆက်ချင်ပါတယ်။ဂရင်းနီပြည်ဘော်လကဲမြို့အနီးမှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့ရှေ့တန်းကင်းစခန်းတစ်ခုကိုတိုက်ခိုက်သိမ်းပိုက်ခဲ့ရာစစ်သား6ဦးထဲမှနေသေဆုံးပြီး81မမပြောင်းရှည်တလက်အပါအဝင်လက်နက်ခဲယမ်းတွေသိမ်းဆည်းရရှိခဲ့တယ်လို့ KA စစ်ရေးချုပ်ဗိုလ်မှူးကြီးဖုန်းနိုင်ကပြောပါတယ်ခင်ဗျာ။ဒီကနေ့ဩဂတ်လ8ရက်နေ့မနေ့9ရက်နေ့အချိန်လောက်မှာဘော်လကဲမြို့ပြူဟာကုန်းကာကင်းအဖြစ်နဲ့ဘော်လကဲမြို့နယ်နန်းဖဲကျေးရွာကြားရေကြောတံတားစခန်းကိုဂရင်းနီတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကထိုးစစ်ဆင်တိုက်ခိုက်ခဲ့ရမှာအကြမ်းမဲ့စစ်ကောင်စီတပ်သား6ဦးထံမှနေတည်ဆုံးခဲ့ကြောင်းကျန်စစ်သားအချို့ကတော့ဒဏ်ရာတွေနဲ့ထွက်ပြေးသွားကြောင်းပြောဆိုထားပါတယ်။ဒီနေ့မနက်9နာရီကျော်8နာရီလောက်ပေါ့အဲ့ဒီအချိန်မှာတိမ့်မိသွားပြီးအတီးပြုတ်လို့ရပါတယ်။လက်နက်က9လက်8လက်ရတယ်81မမပြောင်းရှိတလက်ရတယ်လေ။လက်နက်9လက်8လက်ဆိုတော့များမယ်ထင်တယ်။ဒါပေမဲ့ဒဏ်ရာရတာတချို့တော့ရှိမှာပေါ့လေ။လက်ရှိကတော့ကလေးတွေကအဲ့ဒီမှာပဲရှိနေသေးတယ်။စက်တို့မလားတော့မသိသေးဘူး။ပစ္စည်းကမလုံလောက်လို့ပစ္စည်းလုံလောက်ရင်တော့ကျွန်တော်တို့ပြည်နယ်ကစကားစရှင်းသွားလောက်ပြီလို့ KAC ရေးချုပ်ဗိုလ်မှူးကြီးဖုန်းနိုင်ကခရစ်သတင်းဌာနကိုဖြေဆိုထားပါတယ်ခင်ဗျာမကွေးတိုင်းပခုတ်ကူမြို့လေစိတ်မှာတပ်ဆွဲထားတဲ့အကြမ်းမဲ့စစ်သားတွေကိုဒရုန်းနဲ့ဘုံကျဲတိုက်ခိုက်ခဲ့ကြောင်းရွှေညာမြေ PDF တပ်ဖွဲ့စီကနေသိရပါတယ်ဩဂတ်လ6ရက်နေ့မိုးလဲပိုင်းမှာပခုတ်ကူမြို့လေစိတ်မှာလာရောက်ပြီးတော့တပ်ဆွဲထားတဲ့စစ်သားနဲ့ပြူစောထီးတွေကိုတော်လိုင်းတပ်ဖွဲ့တွေကဒရုန်းအားစီးနဲ့ဘုံကျဲတိုက်ခိုက်ခဲ့တာပါ။အဲ့ဒီတိုက်ခိုက်မှုမှာအကြမ်းမဲ့စစ်ကောင်စီတပ်သားတွေနဲ့ပြူစောထီးတွေရှိရာဆက်ရဲနေရာတွေနဲ့ကားအနီးကိုကြားရောက်ပေါက်ကွဲပြီးထိခိုက်မှုတွေရှိတယ်လို့သိရပါပါခင်ဗျာ။အလားတူပဲဩဂတ်လ6ရက်နေ့ည10နာရီခွဲအချိန်လောက်မှာစကိုင်းမြို့နယ်ညောင်မင်ဝင်းရဲစခန်းကိုဒရုန်းနဲ့ဘုံကျဲတိုက်ခိုက်ခဲ့ကြောင်း Black Eagle Defense Force MMU အဖွဲ့ကပြောဆိုထားပါတယ်။ဒီကနေ့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ပြည်တွင်းစီးပွားရေးဈေးကွက်မှာအခောက်ရွှေတစ်ကြက်သားကိုငွေကျပ်သိန်း85,000အထိစံချိန်တင်ဈေးမြင့်တက်သွားကြောင်းရန်ကုန်ရွှေကုန်းတွေထံကနေစုံစမ်းသိရှိရပါတယ်။ဒီနေ့မှာအမေရိကန်ဒေါ်လာတန်ဖိုးတွေစံချိန်တင်မြင့်တက်လာတာကြောင့်ရွှေဈေးနှုန်းတွေပါစံချိန်တင်မြင့်တက်သွားတာဖြစ်ကြောင်းဈေးကွက်မှာအယောင်မရှိဘဲအဝယ်သာများပြားနေကြောင်းသိရပါတယ်ခင်ဗျာ။အရွက်ဈေးကဒေါ်လာကို9,600ကျော်သွားတော့ရွှေဈေးပါလိုက်တက်တာ။ကမ္ဘာရွှေဈေးကအပြောင်းလဲအယံမရှိဘူး။ကမ္ဘာရွှေဈေးကရွှေတောင်စကိုဒေါ်လာ2,400ဝန်းကျင်ပဲ။မြန်မာရွှေဈေးကဒေါ်လာဈေးတက်လို့စံချိန်တင်ဈေးဖြစ်သွားတာပါအခုကအခောက်ရွှေတစ်ကြက်သားကို3,950ပေါက်နေပါတယ်ဆိုပြီးရန်ကုန်ရွှေကုန်းတွေတူကရှင်းပြပါရခင်ဗျာလက်ရှိဈေးကွက်အခြေအနေမှာစံချိန်တင်ဈေးနှုန်းတွေနဲ့ခရောက်ခရက်ဖြစ်နေပြီးဒေါ်လာတန်ဖိုးဆက်လက်မြင့်တက်ပါကရွှေဈေးမှာလည်းအခောက်ရွှေတစ်ကြက်သားကိုငွေကျပ်85သိန်းကျော်အထိရောက်ရှိနိုင်ကြောင်းရန်ကုန်ရွှေကုန်းတွေကသုံးသပ်ပြောဆိုသွားပါရခင်ဗျာဩဂတ်လ8ရက်နေ့ရဲ့နောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါပြည်သူအားလုံးကိုယ်စိတ်နှပြချမ်းမာချမ်းသာပြီးစစ်အာဏာရှင်စနစ်ဆိုးလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေကြောင်းဆုမွန်ကောင်းတောင်းလိုက်ရပါတယ်ခင်ဗျာ။